Hello, အားလုံးပဲမင်္ဂလာပါဘောမချန်ကနေကြိုဆိုပါတယ်ဆိုတော့ Manchester City ရဲ့နီးပြားပြည်သူ Pep Guardiola ကတော့ဒီယာဒီအပီးမှာ Manchester City ကနေထွက်ခွာမယ်ဆိုတဲ့သတင်းကိုကျွန်တော်တို့တောက်လျှောက်ဆိုသလိုကျွန်တော်တို့တက်လာတယ် Manchester City အတွက်တကယ်ကို Revolution ကောင်းကောင်းလုပ်ရမယ့်ကာလာမျိုးလဲကျွန်တော်တို့ဗောနောဒီမြင်ကောင်းလေးမြင်ရနိုင်တယ်ဘာလို့လဲဆိုတော့လက်ရှိဒီသူတို့ပြီးခဲ့တဲ့နှစ်ကပဲ Oman Barada တို့ဘာလို့ကျွန်တော်တို့ထွက်တယ်အခုလက်ရှိမှာဆိုလို့ရှင်လည်းပဲသူတို့ရဲ့ဒီว่าถั่วถั่วပြီးတော့ Sporting Lisbon ကနေပြီးတော့ဘောเนาะကျွန်တော်တို့ဒါအားကစားဒါရိုက်တာလာသူတို့ဒီထက်ပြီးတော့ကျွန်တော်တို့ Hugo Vienna လာသူထက်ပြီးတော့ခန့်ထားတယ်ဆိုတော့တကယ်ခေါင်းကြီးပိုင်းကလူတွေကျွန်တော်တို့ထွက်နေကြပြီဘောเนาะဒါအပြင် Pep Guardiola ကလည်း Manchester City မှာရှိနေတာစေတုနှစ်တခုကျွန်တော်တို့ကြာတော့မယ်တောက်လျှောက်ဆိုသလိုဖလားတွေလည်းကျွန်တော်တို့ရတယ်ရပြီးတော့ဒီ2025ခုနှစ်နွေရာသီအပြောင်းအရွှေ့မှာ Manchester City ကနေထွက်ခွာမယ်ဆိုတော့တည်င်းနေပါကျွန်တော်တို့တောက်လျှောက်တက်လာတယ်ဒါအပြင်သူ့နေရာကိုအစားထိုးဖို့အတွက်ဆိုလို့ရှိရင်Sporting Lisbon ရဲ့ Ruben Amorim နဲ့အစားထိုးဖို့ပြင်ဆင်ထားတယ်ဆိုတဲ့သတင်းတွေပါကျွန်တော်တို့တက်လာတယ်လို့ကွင်းလယ်မှာအဓိက player တွေကတယောက်ဖြစ်တဲ့ Kevin De Bruyne လည်းဒါ sorry အရေးပြောက်ကိုထွက်ခွာမယ်ဆိုတဲ့သတင်းတွေကျွန်တော်တောက်ချောက်တက်နေတယ်ဆိုတော့ Manchester City ကအပြောင်းအလဲကာလကြီးကြီးမားမားကိုမြင်ရကောင်းမြင်ရနိုင်တဲ့အနေအထားမျိုးပါဒီယာဒီအကုံကပါနော်ဆိုတော့ဒီယာဒီမှာ Guardiola အနေနဲ့ဒါ Premier League ဖလားရယူနိုင်ခဲ့မယ်ဆိုလို့ရင်ထွက်ကောင်းထွက်နိုင်တယ်ပရီးမီးယားလိဖလာမရလဲပဲထွက်နိုင်ကြီးများနေတယ်ဆိုတဲ့ယူဆချက်ကြီးကျွန်တော်ရှိနေတယ်။ဆိုတော့ Guardiola Manchester City ကနေကျွန်တော်ထွက်ပါမလားပေါ့။ကျွန်တော်ကတော့ပြဘလို့ပြောမလို့ Guardiola City ကနေထွက်လဲဟို Guardiola လောက်မကောင်းတဲ့နီးပြားတယောက်ကိုမရရှိတာပဲကျွန်တော်ဖြစ်ရင်ဖြစ်မယ်။လက်ရှိအခြေအနေကြီးကိုအများကြီးအပြောင်းလဲဖြစ်သွားတာမျိုးတွေတော့တွေးရလိမ့်မယ်လို့ကျွန်တော်မထင်ဘူး။ဒါပေမဲ့လည်းရှိအားကစားဒါရိုက်တာနေရာတွေကိုသူတို့အပြောင်းလဲလုပ်ထားတာမျိုးတွေ CEO နေရာတွေကိုအပြောင်းလဲလုပ်ထားတာမျိုးတွေတိုင်မိုးတွေသူတို့ရှိတယ်။ဒါပေမဲ့ Guardiola ထွက်သွားပြီဆိုလို့ရှိရင်နောက်ထပ်နီးပြားတယောက်ထက်ရောက်လာလဲပဲစူးစူးဝါးဝါးဖြစ်မှာမဟုတ်ဘူးပဲ။ဘာလို့လဲဆိုတော့သူတို့မှာကစနစ်ကြကြစီးကြကြ run နေတယ်ပေါ့နော်ကျွန်တော်တို့က structure ကြကြ run နေတဲ့ဒီအတင်တင်ဒါအပြင်လက်ရှိကျွန်တော်တို့ Liverpool တင်းတို့ဘာလို့ကိုပဲကျွန်တော်ကြည့်ပေါ့နော် Jurgen Klopp တအားကောင်းခဲ့တယ်ဒါပေမဲ့လေလို့ရာဂင်ကတော့ထွက်သွားလို့ဆိုပြီးတော့အားလုံးကရွရွတဲတဲဖြစ်သွားမယ်တဲ့မှာမပါခဲ့ဘူး။ဘာလို့လဲဆိုတော့သူတို့ရဲ့ဒီအသင်းကို run နဲ့ပုံစံကိုကကျွန်တော်အနေနဲ့ဒါစီးကြကြစနစ်ကြကြ run နေကြလို့ပဲ။ဆိုတော့နီးပြားတယောက်ပြောင်းလဲလိုက်တာနဲ့အရာအားလုံးအဆအပြေဆအမယ်ဆိုတာမျိုးကျွန်တော်ဟုတ်မနေဘူးပေါ့နော်။ဆိုတော့ Manchester City လည်းပဲအဲ့လိုပဲဒီ Guardiola မရောက်ခင်ကတည်းက City ကိုအမှန်ကန်ပြုတ်ပြင်နေကြတယ်။ Guardiola လည်းရောက်ရောသူတို့ကောင်းတဲ့နည်းစနစ်လည်းဖန်တီးထားပြီးတော့တကယ်နီးပြားကောင်းတဲ့ကျွန်တော်ရတဲ့အချိန်မှာအသင်းကကျွန်တော်အနေနဲ့ပေါ့နော်ဘာမှလိုအပ်ချက်ဆိုတာအများကြီးမရှိတော့ဘဲနဲ့ဖလားတွေကျွန်တော်တောက်လျှောက်ရတာပဲဒီလိုအချိန်မှာ Guardiola ထွက်သွားလဲပဲနောက်ထပ်နီးပြားတယောက်နဲ့အစားထိုးပြီးတော့ဒီရမလားမတူညီတဲ့နီးစနစ်တွေကြောင်းလဲတုံးတာကလွယ်လို့ရှိရင်ကျန်တာတွေစိုးစိုးဝါးဖြစ်လိမ့်မယ်လို့ကျွန်တော်မထင်ဘူးဒီနေရာမှာ Ruben Amorim တို့ဘာလို့ဆိုလို့ရှိရင် Guardiola တို့နဲ့အများကြီးကျွန်တော်နီးစနစ်ပိုင်းနေရပဲဖြစ်ဖြစ်ပြိုင်ဘက်ကိုချင်းခဲ့တဲ့ပုံစံတွေပဲဖြစ်ဖြစ်တူညီတဲ့တယ်မှာကျွန်တော်တို့မပါဘူးဒါပေမဲ့အဲ့လိုကြောင်းလဲလိုက်လို့ပေါ့နော်အာ City ကတော့အကုန်တိုင်ပတ်သွားမယ်ဆိုတာမျိုးကြီးတော့မြင်မနေရဘူးကိုလေးကြီးကေဗင်ဒီဘရိုင်းအရင်ကောင်းတယ်ဒီဘရိုင်းမရှိလို့ဆိုပြီးတော့မန်ချက်စတာစီးတီးနိုင်ပွဲပြောင်းနေတဲ့အခိုက်အတန့်တွေကျွန်တော်တို့မတွေ့ရတယ်လို့ပဲအဲကျွန်တော်တော့ဘောနော်အဲ့လိုပဲကျွန်တော်ထင်တယ်ဆိုတော့ဂွာဒီယိုလာနေနဲ့ဒီ2025ခုနှစ်မှာတော့ထွက်ကောင်းထွက်နိုင်တယ်လို့ကျွန်တော်ထင်တယ်သူတပင်းတော့ဒီဂွာဒီယိုလာနေနဲ့ဘာစီလိုနာမှာလဲသူအများကြီးမနေဘူးဘောနော်နှစ်ပေါင်းအများကြီးမနေဘူးအဲဘိုင်ယန်မြူးနစ်မှာလည်းအောင်မြင်မှုတွေတောက်လျှောက်ရတယ်သူမနေဘူးသူထွက်တယ်လက်ရှိမန်ချက်စတာစီးတီးကိုရောက်ပြီးတော့အောင်မြင်မှုတွေသူအတီးတီးရတယ်ဆိုတော့နောက်ထပ် league တစ်ခုကိုသူပြောင်းမဲ့အနေအထားမျိုးတွေလည်းကျွန်တော်တွေ့ကောင်းတွေ့ရနိုင်တာပဲတွေ့ကောင်းတွေ့ရနိုင်တာပဲတူတူနောက်ထပ်ဒီထောက်ချက်တောက်လျှောက်ဆိုလို့ထက်နေတဲ့ထွက်နေတဲ့တင်းကအင်္ဂလန်လက်ရွေးစင်နီးပြားအဖြစ်တည်တယ်မလားမြင်ရမလားဆိုတာမျိုးတွေပြောဆိုတော့ Guardiola ကိုယ်တိုင်ကတော့တစ်ချိန်မှာသူနိုင်ငံလက်ရွေးစင်နီးပြားအဖြစ်ပေါ့နော်သူဘယ်လိုပြောမလို့သူကိုသူမမြင်ဘူးဆိုတဲ့တင်းနေလည်းကျွန်တော်တို့ပြောထားတာပဲဒါမျိုးလို့စပိန်လက်ရွေးစင်တော့သူနီးပြားခြင်းမှာပြလိမ့်မယ်ဒါပေမဲ့အင်္ဂလန်လက်ရွေးစင်တို့ဘာလို့ဆိုလို့ရှင်တော့သူကလည်းစဉ်းစားသင့်တဲ့နေရာမှာတော့ပါတယ်လို့ကျွန်တော်ထင်တယ်။အားလုံးကလည်းတိတယ်မလားနော်တကယ်လို့နီးပြပြောင်းမယ်ဆိုလို့ရှိရင်အကောင်းဆုံးနီးပြကိုပဲခေါ်အကောင်းဆုံးနီးပြကိုပဲခေါ်တကယ်လို့2025ခုနှစ်နွေရာသီအပြောင်းအရွှေ့မှာ Guardiola Manchester City ကနေထွက်ခွာတယ်ဆိုလို့ရှိရင်2026ခုနှစ်မှာကစားမဲ့ဒီ World Cup အတွက်ပေါ့နော်အင်္ဂလန်နေနဲ့အကောင်းဆုံးနီးပြကိုရတော့ရခိုင်မှာကျွန်တော်အနေနဲ့ရအောင်မရရအောင်သူ့အနေနဲ့အင်္ဂလန်နေနဲ့ခန့်သင့်တယ်လို့ကျွန်တော်ထင်တယ်ဒါအင်္ဂလန်တွေးရမယ့်အရာပြည်ထနာကဗျာဘာဖြစ်လဲဆိုတော့အင်္ဂလိပ်လူမျိုးအများစုကအောင်မြင်မှုတွေဘာတွေသိတယ်မလားနော်ရဖို့ဆိုလို့ရှိရင်သူတို့ကလည်းအင်္ဂလိပ်လူမျိုးနီးပြားတဲ့အခိုက်အတန့်မျိုးကိုမှသူတို့ကရချင်ကြတာနော်အင်္ဂလန်တင်းကိုအင်္ဂလိပ်လူမျိုးပဲနီးပြားမယ်ဆိုတဲ့ပုံစံမျိုးတွေပဲသူတို့ကမျှော်လင့်ကြတာအဲ့လိုမျိုးတွေပဲသူတို့တာဆူကြတာဆိုတော့အင်္ဂလန်နေနဲ့ဘယ်တော့အင်္ဂလိပ်လူမျိုးနီးပြားနေဆိုရင်အောင်မြင်မှုအများကြီးရလိမ့်မယ်လို့ကျွန်တော်မထင်ဘူး
So Rooney ထားမျိုးမှာသူတို့ Guardiola ကိုစကားတွေထည့်ပြောလာကြတာပဲ။ပြီးရင်ညကလည်းဒီ Sky Sport တို့ဘာလို့မှဆိုလို့ရှိရင် England နေပေါ့နော်။ဘာလဲဒီ Guardiola ကိုသူရအောင်ကြိုးပမ်းနေနေဆိုပြီးတော့ Ranking တို့ဘာလို့ကပါ suggest လုပ်ထားတာမျိုးတွေအောင်မြင်နေဆိုလို့ရှိရင်အောင်မြင်မှုတွေယူပေးနိုင်တဲ့နည်းပြတွေကိုပဲအမှန်ကန်ခံဖို့ကြိုးပမ်းနေနေဆိုတာမျိုးတွေပဲကျွန်တော်တို့တွေ့နေရတာ။ဒါကြောင့် Guardiola ကတော့ဟို Manchester City မှာပေါ့နော်သူထက်ပြီးတော့အောင်မြင်မှုတွေယူစီရအကြောင်းမရှိတော့ဘူးတကယ်လို့သူထွက်ခွာမယ်ဆိုရင်တောင်မှပေါ့ဘာလို့လဲဆိုတော့ဟို Champions League တွေလည်း Manchester City တမိုင်းမှာမရခဲ့ဘူးဒါတွေသူရအောင်ယူပြထားတယ်เนาะကျွန်တော်ဒီသာဒီဘယ်ပြောမလို့ Premier League တွေလည်းကျွန်တော်ဇက်တိုက်တွေကျွန်တော်ရတယ်လက်ရှိမှာလည်းကျွန်တော်ဒီသာ Manchester City က Premier League မှာအကောင်းဆုံးဒီသင်းလေးတွေကျွန်တော်မြင်နေရတော့မယ်ကစားမကောင်းနေတယ်ကျွန်တော်အများကြီးပဲဒီလိုနေထားမျိုးမှာသူဒီသင်းကြီးကိုအမှန်ကန်ပြောင်းလဲပေးထားတာဆိုတော့သူဒီထက်ပိုပြီးတော့ပေါ့เนาะအောင်မြင်မှုတွေဟိုယူပြီးတော့တက်တည်တွေပြเสียရမလိုတော့ဘူးလို့ကျွန်တော်ထင်တယ်ဆိုတော့သူကိုယ်တိုင်လည်းပဲကျွန်တော်ဒါမတူညီတဲ့အသင်းတွေကိုပြောင်းနိုင် league တစ်ခုမှာပဲနေတာမျိုးမဟုတ်ဘဲနဲ့တခြား league ပြိုင်ပွဲကအသင်းတွေကိုပြောင်းလဲနေတယ်ဆိုတော့ Italian league တိကျွန်တော်ရှိမယ်ကျွန်တော်ဒါငွေတွေဘာတွေအကုန်ကြမနော်ခံနိုင်တဲ့ကျွန်တော်ဒါပြင်သစ် league ကကျွန်တော်ဒါ PSG တို့ဘာလို့ကျွန်တော်ရှိမယ်ဒါမိုးတွေကျွန်တော်ကျန်နေသေးတယ်ဆိုတော့ခါကျတော့ Guardiola အဲ့ဒီတွေကိုကျွန်တော်ပြောင်းမလားတခုရှိတာကတော့ Guardiola Manchester City ကနေပြီးတော့2025ခုနှစ်နွေရာသီပြောင်းရွှေ့မှာတော့ပြောင်းမယ်ဆိုတဲ့တောက်လျှောက်သတင်းတွေထွက်ထားတဲ့အတွက် Guardiola တကယ်ကိုပြောင်းပါမလားပေါ့เนาะဆိုတော့ဟို Guardiola ပြောင်းမှုကတော့အများကြီးဟွာဖြစ်တယ်လို့ကျွန်တော်မထင်ဘူးเนาะအချိန်ကြီးကောင်းတယ်လို့ကျွန်တော်မထင်ဘူးဆိုတော့ထွက်ကောင်းတဲ့သူထွက်နိုင်တယ်ပေါ့เนาะတောက်လျှောက်ဆိုလို့ကျွန်တော်သတင်းတွေထွက်နေတဲ့အနေအထားမျိုးမှာဆိုညီကတို့အနေနဲ့ရောဘယ်လိုမြင်ကြလဲ Manchester City ကနေပြီးတော့ Guardiola ထွက်လိမ့်မယ်လို့ထင်ကြလားဆွေးနွေးကြပါဦးကျေးဇူးပါပြီညီကိုများလုံးကိုကျေးဇူးများကြီးတင်ပါတယ်